လူမှုကွန်ရက်ပေါ်မှာတန်ကာရော်ရီကိုဝေဖန်ခဲ့တဲ့ကျောင်းဝင်းတပ်အကောင့်ပိုင်ရှင်ကိုရေးယူပေးဖို့တောင်းဆိုရမှာမိချင်လာမျိုးမှာယနေ့မေလ19ရက်နေ့နံနက်ပိုင်းကလူစုလူဝေဖြစ်ပွားခဲ့ပြီးရဲတပ်ဖွဲ့ကလကောင်းကိုဖမ်းဆီးထားတယ်လို့သိရပါတယ်။ အစောပိုင်းဖန်ဆဲဆိုရေးသားခဲ့သူကျောင်းဝင်းတပ်အကောင့်ပိုင်ရှင်ကယနေ့နံနက်ပိုင်းမှာမိချင်လာမျိုးအောင်စရာရက်ွက်ကိုနဝင်းကျောင်းတိုက်မှာတောင်းမှန်ပွဲပြုလုပ်စဉ်အဲ့ဒီကျောင်းတိုက်ပြင်ပမှာလူစုလူဝေဖြစ်ပွားခဲ့ခြင်းဖြစ်ပါတယ်။ ပုံမှာတက်လာတယ်เนาะကျွန်တော်ကအကောင့်အညီပြဖြစ်လာတယ်ဘာသာသာသနာစော်ကားတဲ့ပို့နဲ့ပတ်သက်ပြီးเนาะကျွန်တော်မျိုးနေလူလူကနေပြမနေ့ကအစောကြီးတယ်ပေါ့မကျင်းတဲ့ကြောက်ဘူးမကျင်းတဲ့ကြောက်တော့ဘယ်လိုပဲတယောက်တစ်ယောက်ဆန်းနေစကားတွေကများလာတော့ကျွန်တော်ကနေပြီးတော့မှဒီရက်ွက်အုပ်ချုပ်ရေးမှုပေါ့เนาะပေါ့ချောင်းရက်ွက်အုပ်ချုပ်ကိုကျွန်တော်တို့ကလှမ်းပြီးတော့အကြောင်းကြားဆက်တယ်ဘာ
ซียรอว่าแลဟိုဘယ်လိုပြောမလဲနောက်မှာတန်ခါရှိတဲ့ကြောင့်မလို့ခါကနန္ဒသူပါမပြီးနိုင်မပြီးနိုင်တော့ကျွန်တော်ဒီညို့နဲ့တန်ခါနာကောင်ရောက်လာတယ်ပေါ့နော်ညို့နဲ့တန်ခါနာကောင်ရောက်လာတဲ့ခါကျတော့လည်းဘာဖြစ်ပြန်လို့ဆိုတော့ညို့နဲ့တန်ခါနာကောင်ကကျတော့လည်းဆီရလိုတန်ခါတော်တွေကနေဟုတ်ကိုရင်ငယ်တွေဦးစင်းငယ်တွေရှိသေးတယ်သူတို့ရဲ့အခြေအနေပေါ်မှာလည်းမူတည်သေးတယ်ဒါပေမဲ့အကြမ်းမြင်ကတော့ဖြစ်စဉ်ကတော့ကျွန်တော်တို့ကတရားစွဲမဲ့လူကလည်းမနေရပါဘူးတရားစွဲမဲ့ပြုမဲ့ဆိုရင်ဘဝမရဘူးဒီရမရဘူးဆိုတဲ့အကြောင်းလေးတွေရှိကြပေါ့ဗျာဒါကတော့ထားရတော့ဒါအဲ့ပါလဲဟိုတရားစွဲတော့မယ်စွဲဖို့ဟာတော့ကလည်းအစင်မပြေသေးနော်ကျွန်တော်တို့ရိုတရလူကလည်းမလွဲဘူးဒီဥပဒေကဘယ်သူနဲ့ညီမှန်းလဲမသိအဲ့လိုပုံစံမျိုးလေးတွေပေါ့နော်ကျွန်တော်တို့ကပြောတော့ဒူတော့ဒူတော့ပေါ့ဒါမှငကယ်ဝန်းကိုတော့ဆွဲမရမှာငကယ်ဝန်းကိုတော့လည်းကြောင်းနိုင်ဖုန်းကြီးရဲ့သဘောဆန္ဒကမူတည်တယ်နောက်တစ်ခါရန်ငယ်တွေရဲ့သဘောဆန္ဒလည်းရှိသေးတယ်ဆိုတော့ကျွန်တော်တို့ကအဲ့ဒါနဲ့နောက်ရက်ကိုကျွန်တော်ဆက်ပြီးရွှေ့လိုက်တယ်နောက်တစ်ခါအဓိကပြောချင်တာကတော့ဘာဖြစ်လာအောင်ဆိုတော့နောက်ရက်ရွှေ့လိုက်တော့ဆိုတော့အဲ့နောက်ရက်ရွှေ့လိုက်တဲ့ကိစ္စမှာမှာကျွန်တော်တို့တွေကဘာဖြစ်သွားမှာအခက်ခဲရဒီရက်နဲ့ကြာသွားတယ်ပေါ့ကျွန်တော်တို့မျိုးရဲ့အနေထားကလည်းဒါအားလုံးသိပြီးသားပဲပေါ့နော်ဘာသာရေးနဲ့ပတ်သက်လို့ရှိရင်ကျွန်တော်တို့ရဲ့မျိုးကဟိုဒီမခံဖိုက်မခံဒါလည်းသူတို့လည်းရရရှိနေရေးတယ်လို့လည်းယူဆနေကြတယ်ပေါ့ဗျာအဲ့ကြတော့အဲ့လိုမျိုးဖြစ်လိုက်တဲ့အချိန်မှာကျွန်တော်တို့ဒီအခုလိုမျိုးပေါ့နော်ဟိုကျွန်တော်တို့ဒီလုတ်ကင်ဆောင်ရတာလည်းနည်းနည်းနှောင့်နှေးသွားတဲ့အတွက်ကြောင့်မလို့လေကျွန်တော်ဒီမှာလူစုလူဝေးဖြစ်ပေါ်လာတယ်မလို့လာတဲ့ခါလေးကြီးနည်းနည်းတော့ဖြစ်သွားတာပေါ့နော်အဲ့တော့ကျွန်တော်တို့စိတ်မကောင်းဘူးပေါ့နော်ကျောင်းဝင်းသက်အကောက်ပိုင်ရှင်မှာအသက်32နှစ်အရွယ်ဆရာဝန်တဦးဖြစ်ပြီးဗုဒ္ဓဘာသာဝင်တဦးဖြစ်ကြောင်းဒေသခံများရဲ့ပြောကြားချက်အရကနဦးသိရပါဗျ။ကျောင်းဝင်းသက်အကောက်ပိုင်ရှင်ကနေလူမှုကွန်ရက်မှာတန်ဃာတော်တွေကိုဆဲဆိုထားတဲ့စကားများအပါအဝင်ဖက်ပြောဆိုမှုကို၎င်းရဲ့ Facebook အကောက်မှာမေ18ရက်ကရေးသားခဲ့တာဖြစ်ပါတယ်။အတိုင်းဝိုင်းတစ်ခုလုံးကိုယုံကြည်မရှိတာဖြစ်ပြီးပါချုပ်ဆရာတော်ကစားလို့မနေ့ကမှကိုရင်ဝတ်တဲ့ကိုရင်ပေါက်ဆအစုံလူယုံမာရီလို့စတဲ့မှတ်ချက်ရေးသားမှုများအပါအဝင်ဆက်ပိုင်းဆိုင်ရာစကားပြောဆိုမှုများကိုပါပြုလုပ်ခဲ့တာဖြစ်တယ်လို့သိရပါတယ်။အခုလိုရေးသားပြောဆိုမှုများအပေါ် Facebook လူမှုကွန်ရက်နဲ့မိတ္တလာမြို့မှာဝေဖန်ကန့်ကွက်မှုများဖြစ်ပေါ်ခဲ့ပြီးနောက်အဆိုပါကျော်ဝင်းသက်အကောက်ပိုင်ရှင်က၎င်းရဲ့ Facebook အကောက်မှာမိတ္တလာမြို့မိမျိုးဖများနဲ့တန်ငါအဖွဲ့အစည်းများအားပြန်လည်တောင်းပန်ရေးသားမှုများပြုလုပ်ခဲ့ပါတယ်။အဆိုပါတောင်းပန်မှုမှာကျွန်တော်ဒီပညာရေးဝန်ကြီးဌာနမှထုတ်ပြန်တဲ့ကြားမှလိင်ပညာရေးနဲ့ပတ်သက်ပြီးဝေဖန်ရေးသားခဲ့ရာတန်ငါအဖွဲ့အစည်းကိုထိခိုက်စေတဲ့စကားလုံးများများစွာပါဝင်သွားခဲ့ပါသည်။ထိုကိစ္စကြောင့်မိတ္တလာမျိုးမိမျိုးဖများနဲ့မြို့နေတန်ခါအဖွဲ့အစည်းမှစိတ်နှလုံးမချမ်းမြေ့ပွဲဖြစ်ရကြောင်းကြားသိရပါသည်။ကျွန်တော်အနေဖြင့်ကောင်းမြတ်ဝန်တာကိုကြေပွန်ဆောင်ရွက်တော်သူများကိုပါတိမ့်ကြုံပြောဆိုတကယ်တို့ဖြစ်သွားရတဲ့အတွက်ထိုရေးသားမျိုးရေးမိသည့်အတွက်မြို့မိမျိုးဖများတန်ခါအဖွဲ့အစည်းများအားလေးစားစွာတောင်းပန်ကြောင်းနောက်တွင်ထိုတို့တိမ့်ကြုံထိခိုက်သောရေးသားများအားရှောင်ရှားမယ်လို့ကတိပေးကြောင်းယခုလိုရေးသား၍တောင်းပန်အပ်ပါသည်လို့ရေးသားခဲ့ပါသည်။လက်ရှိအချိန်မှာ၎င်းကိုမိတ္တလာခရိုင်ရဲ့တပ်ဖွဲ့မှဒုတိယရဲမှူးကြီးဦးတန်းထေဦးနဲ့ရဲတပ်ဖွဲ့ဝင်များမှဖမ်းဆီးကမန္တလေးမြို့သို့ခေါ်ဆောင်သွားခဲ့ပြီးအမှုဖွင့်ရန်စီစဉ်ဆောင်ရွက်လျက်ရှိကြောင်းသိရပါသည်။